ဒီတစ်ခါလေးလာမှတင်ခဲ့တာတော့ကျွန်တော်တို့က Adobe Pagemaker 7.0 ကိုဘယ်လိုမျိုးစတင်ပြီးတော့အသုံးပြုမလဲတင်ခဲ့တာဖြစ်ပါတယ်အရင်ဆုံးတင်ခဲ့တာတော့ Adobe Pagemaker ကိုမိမိရဲ့ setting မှာဘယ်လိုမျိုး install လုပ်မယ်ဆိုတော့တင်ခဲ့တာပြီးတော့ဖြစ်ပါတယ်ဒါဆိုရင် start button လေးကိုနှိပ်လိုက်ပါ start button ကနေပြီးတော့ off program တော့ပါ off program မှာ Adobe ကိုနှိပ်လိုက်ပါနော် Adobe နှိပ်လိုက်လို့ရှိရင်Adobe Pagemaker 7.0 အဲဒီကောင်လေးကို right click ထောက်ပါတယ် right click ထောက်ပြီးတော့ send to desktop ဆိုပြီးတော့ပို့ပေးလိုက်ပါနော်ကဲဒါဆိုရင် Adobe Pagemaker software က desktop ပေါ်ရောက်လာပြီဖြစ်ပါတယ်သူကိုနှစ်ချက်ထုံးစံအတိုင်းပေါ့နော်ကလေးနှစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါtemplate လေးတွေကိုအသုံးပြုရှင်တဲ့ template လေးတွေကိုလည်းရွေးလို့ရပါတယ်ကျွန်တော်ကတော့ဒီ template ကို close နဲ့ပိတ်လိုက်ပါမယ်ကိုစကြရွေးမှာပေါ့နော်ကဲဒီနေရာမှာကျွန်တော်မြင်နေရတာ Adobe Pagemaker 7.0 ရဲ့မြင်ကွင်းဖြစ်ပါတယ်ဒီအပေါ်မှာကြတော့ Adobe Pagemaker ရဲ့ logo ပေါ့နော်ဒီ software ရဲ့ logo ဒီဘက်မှာကြတော့သူရဲ့ software version နံပါတ်ပေါ့နော် Adobe Pagemaker 7.0 ဒီဘက်မှာကြတော့ဒါကတော့2bar လို့ခေါ်ပါတယ်2barဒီကောင်ကြတော့2bar ရဲ့ option လေးပေါ့နော်2bar ရဲ့သက်ဆိုင်တဲ့ဥပမာတစ်ခုခုကိုကျွန်တော်နှိပ်လိုက်လို့ရှိရင်သူနဲ့သက်ဆိုင်တဲ့ bar လေးတွေပေါ့ဒီကောင်က 2bar option လို့ခေါ်ပါတယ်ဒီကောင်ကတော့ 2bar เนาะကိုကြိုက်တဲ့နေရာမှာတင်ထားလို့ရပါတယ်ကဲဒီကောင်လေးကတော့minimize လို့ခေါ်ပါတယ်ဒီဘက်ကကောင်လေးကတော့ restore down minimize လုပ်လိုက်မယ်ဆိုတော့အောက်ကိုတခါတည်းပိတ်တော့မှဖြစ်ပါတယ်ဒီအောက်ကိုပေါ့နော်ဒီ2bar ထဲကိုရောက်တော့မှာဖြစ်ပါတယ်ကဲသူ့ကိုပြင်ဖွင့်လိုက်မယ် restore down လုပ်လိုက်မယ်ဆိုတော့နည်းနည်းသူကသေးတော့မှာဖြစ်ပါတယ်သူ့ကိုတခါဒီနေရာနေပြီးတော့အကျဉ်းယူလို့ရတယ်အခြေယူလို့ရတယ်ပေါ့နော်ပြန်ပြီးတော့သူ့ကို maximize လုပ်လိုက်မယ်ဆိုရင်တော့အကြည့်ဖြစ်တော့မှာဖြစ်ပါတယ်ဒီ computer window နဲ့တခါတည်းအကွက်တိဖြစ်တော့မှာဖြစ်ပါတယ်ကဲဒီကောင်လေးကိုလေကိုကြိုက်တဲ့နေရာမှာတင်ထားလို့ရတယ်ကိုအာသင်တလို့ဘယ်နာမှာထားခြင်းလဲထားလို့ရပါတယ်ဒီဘာတန်လေးကအပြာရောင်လေးကနေပြီးတော့ကင်ပြီးတော့ကိုထားခြင်းတဲ့နေရာမှာရွှေ့ထားပေးလို့ရပါတယ်ဒီကောင်လေးကိုလေဒီကနေထားပေးလို့ရပါတယ်ဒီကောင်လေးတွေကတော့ menu လို့ခေါ်ပါတယ် file edit layout type element utilities view window help ဆိုတော့နေလေ6ရှေ့ခုပါပါတယ်ကဲဒါဆိုရင်ကျွန်တော်တို့စာရိုက်ဖို့ဆိုရင်တော့စာရွက်တွဲထက်တောင်းမှာဖြစ်ပါတယ်စာရွက်ထက်တောင်းဖို့အတွက် file ကိုတော့လို့ရပါတယ် file မှာဒီမှာ file ရပြီးတော့ new ပေါ့နော် control n ကိုနှိပ်လိုက်ပါကဲဒါဆိုရင်ကျွန်တော်တို့ cannot save pagemaker default file cannot create file continue နှိပ်လိုက်ပါကဲဒါဆိုရင်ဒီနေရာမှာကျွန်တော်တို့ကသူကဘာနဲ့ပေးလဲဆိုတော့ A4 size နဲ့ပေးပါတယ်ကဲ okayနှိပ်လိုက်လို့ရှိရင်တော့ဒီနေရာမှာစာရွက်တွေရသွားပြီပေါ့နော်ကဲကျွန်တော်တို့ကဒီအတိုင်းမလို့ရှင်သူ့ကိုပြန်ပိတ်လိုက်ပါမယ်ဒီမှာပိတ်လိုက်ပါမယ်စာရွက်ကိုပြန်ပိတ်ပြီးတော့ဒီနေရာမှာလေးရှိပါတယ် new ဆိုပြီးတော့နှိပ်လိုက်လို့ရှိရင် cannot create file continue ကိုထည့်လိုက်ပါတယ်ကဲဒါဆိုရင် A4 စာရွက်တွေယူပါမယ် A4 နော်ဒီနေရာမှာကြတော့သူက millimeter နဲ့ပေးပါတယ် millimeter နော် millimeter နဲ့ပေးတယ်နောက်အောက်မှာပါတယ်ရှိလဲဆိုရင် custom ရှိပါတယ် custom မှာရေးထည့်လို့ရတာပေါ့နော်ကိုကဘယ်လောက်လိုချင်တယ်ဘယ်လောက်လိုချင်တယ်ရေးထည့်လို့ရပါတယ်ကဲကျွန်တော်ကတော့ A4 size နဲ့ပဲလိုချင်တယ်ဆိုတော့ A4 size legal size ဆိုရင် legal size letter ဆိုရင် letter ရွေးပေးပါရွေးပြီးတော့ဒီနေရာမှာ millimeter နဲ့ပြပါတယ်ဒီပါနော်ကိုက origin dimension ကတော့ millimeter နဲ့ပြတာပေါ့နော်ကဲ orientation ကိုတော့အောင် orientation မှာ tall ရယ် wide ရယ်ဆိုပြီးတော့နှစ်မျိုးရှိပါတယ်tall TL tall ဆိုတာတော့ down လိုက်ပါ wide ဆိုတာတော့ဒီလိုမျိုး horizontal ပေါ့နော်အလေးအားလိုက် tall ဆိုတာတော့ vertical down လိုက်ဖြစ်ပါတယ် double sided ဆိုတာကျွန်တော်တို့စာမျက်နှာကိုခေါက်ရှိုးအနေနဲ့ double side နှစ်နာအနားနှစ်ခုပေါ့နော် okay number of pages ဆိုတာတော့စာရွက်ဗနည်းရွက်ရိုက်မယ်အရွက်100လား50လားပေါ့နော်ဥပမာ100ဆိုရင်လည်း100ဒီဘက်မှာ1ကနေစားပါတယ်ကဲဒီနေရာလေးမှာကျွန်တော်တို့က
မီလီမီတာပေါ့နော်မီလီမီတာဘယ်လောက်ထားမယ်မီလီမီတာဘယ်လောက်ထားမယ်ကဲနောက်ထပ်တစ်ခုဒီနေရာမှာဘယ်လိုမျိုး resolution ကဘယ်လောက်ထားခြင်းလဲ resolution ဘယ်လောက်ထားခြင်းလဲဆိုတာဒီနေရာမှာထားလို့ရပါတယ်ကဲ number 1ကိုဝင်ကြည့်အောင် number 1ကိုnumber 1ကိုဝင်ကြည့်လို့ရှိရင်number ကဘယ်လိုမျိုးသုံးခြင်းလဲကျွန်တော်တို့ဆိုပါတော့ဒါ1 2 3 4 5သုံးချင်လားသို့မဟုတ် Roman လို့သုံးချင်လား1 2 3 4 5နော် lower Roman လို့သုံးချင်လားကိုသုံးချင်တဲ့ပုံစံအနေထားတွေကိုသုံးလို့ရပါတယ်မလိုအပ်လို့ရှိရင်တော့ cancel လုပ်ပေးလိုက်ပေါ့နော်ကဲဒီနေရာမှာပပက်လေ50 mm ထားပါမယ်ဒီမှာလည်း50 mm ထားလိုက်ပါမယ်ဒီဘက်မှာ outside ကိုလည်း50 mm ထားလိုက်ပါမယ်button ကိုလည်း50 mm ထားလိုက်ပါမယ်ထားလိုက်ပြီးတော့ okay နှိပ်လိုက်ပါဒါဆိုရင် document setup file လေးကကြားလာပြီဖြစ်ပါတယ်ဒါတော့စာရွက်အနေထားစာရွက်တွဲယူလိုက်တာပေါ့နော်ဒါဆိုရင်စာရိုက်မှန်ဆိုရင်တော့ဒီနေရာမှာဒီ type 2လေးကိုယူလိုက်ပေါ့နော် type 2လေးယူလိုက်ပြီးတော့ကိုရိုက်ရင်တဲ့အနေထားကိုစာရွက်လေးတွေကိုရွေးချယ်ပြီးတော့ select ပြီးတော့ရိုက်ထည့်လို့ရပါပြီကဲဒါဆိုရင်ဒီနေရာမှာစာရိုက်ဖို့အတွက်ကျွန်တော်တို့ကhow are you နော်how are you ကဲ how are you ဒီနေ့ကောင်းရလားဆိုတော့စာရိုက်လို့ရပြီဖြစ်ပါတယ်ကဲနောက်ထပ်သင်ခန်းစာလေးတွေမှာလည်းကျွန်တော်တို့ထပ်တော့လို့ရပါသေးတယ်သို့မဟုတ်ဒီကောင်ကိုမြန်မာလိုအောက်မှာပြန်ရိုက်ရှင်တယ်ဆိုရင်တော့ဒီနေရာလေးမှာဇော်ဂျီဝင်းကိုရွေးပေးရမှာဖြစ်ပါတယ်ဇော်ဂျီဝင်းကဟိုမှာနေကောင်းလားဒီမှာကတော့မြန်မာစာမမှန်သေးပါဘူးမြန်မာစာဘာကြောင့်မမှန်လဲဆိုတော့ကျွန်တော်တို့ဒီ Pagemaker ထဲကိုဖောင်းလေးတွေထည့်ပေးအောင်မှာဖြစ်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့ဒီနေရာမှာမြန်မာစာရိုက်တဲ့အခါမှာဒီမှာမမှန်သေးဘူးဆိုတော့ကျွန်တော်တို့ဒီ Pagemaker ထဲကိုဖောင်းထည့်ပေးအောင်မှာဖြစ်ပါတယ်ကဲအခုဒီသင်ခန်းစာကြတော့စာရွက်တွဲကိုဘယ်လိုယူမယ်ဆိုတော့သင်ခန်းစာဖြစ်ပါတယ်နောက်ပြီးတော့ဒီနေရာလေးတွေမှာ menu လေးတွေအကြောင်းပြောပြတာဖြစ်ပါတယ်ကျွန်တော်နောက်ထပ်သင်ခန်းစာလေးတွေမှာတော့စာရွက်ဘယ်လိုယူပြီးတော့ဘယ်လိုမျိုးစာရိုက်မလဲမြန်မာစာလေးတွေဘယ်လိုရှင်းမလဲသင်ခန်းစာလေးကိုနောက်သင်ခန်းစာလေးမှာလိုက်ကြည့်လိုက်ပေါ့နော်